အဲသူတို့ခြေစွမ်းထွက်အဓိကသူတို့ချီးကျူးခြင်းနဲ့အရာသူတို့ရဲ့စိတ်ဓာတ်ဗျာတော်တော်ကောင်းတယ်အဲ့ဒီဟာတကူကဘောလုံးအသင်းမှာရှိတဲ့နော်ဘောလုံးအသင်းတဲ့မှာရှုံးနေပါစေရောကိုအကောင်းဆုံးဘာလုံးနိုင်လဲဆိုတာသူတို့လှုပ်သွားတာအဲ့ဒါသူတို့သဘောကျတယ်ခြေစွမ်းကတော့ဟိုအကောင်းကြီးတော့မဟုတ်ဘူးဒါပေမဲ့သူတို့စိတ်ဓာတ်ကကျွန်တော်တို့ထက်တာလို့ကျွန်တော်တို့ထက်ကောင်းလို့ဒီလိုသူတို့နိုင်သွားတာဟုတ်ဘူးကောင်းတဲ့အသင်းပိုကြိုးစားတဲ့အသင်းနိုင်သွားတာပါ